တရမီဒီယာကျင့်ဝတ်နဲ့မညီတဲ့မီဒီယာတွေကိုနမည်ပြည့်စည်ရင်ထုတ်ပြန်ကြေညာအရေးယူသွားမယ်လို့မြန်မာနိုင်ငံသတင်းမီဒီယာကောင်စီတာဝန်ရှိသူတွေကပြောဆိုပါတယ်ဒီသတင်းကိုဇေယျချန်ရေးကပေးပို့ထားပါတယ်ခင်ဗျာမပုံနေရှိတဲ့မီဒီယာဖြစ်စီမပုံနေမရှိတဲ့မီဒီယာဖြစ်စီကျင့်ဝတ်နဲ့ညီသတင်းပေါ်ပြတာမျိုးရှိမရှိမြန်မာနိုင်ငံသတင်းမီဒီယာကောင်စီကစတင်လေ့လာနေတာပါကျောင်းဖောက်ပြတဲ့တင်းဌာနဖြစ်ဖြစ်တင်းသမားဖြစ်ဖြစ်တင်းမီဒီယာကောင်စီဥပဒေပါပြဋ္ဌာန်းချက်အတိုင်းနာမည်ပြစီရင်သွင်းပြီးထုတ်ပြန်ကြေညာရေးယူသွားမယ်လို့မြန်မာနိုင်ငံတင်းမီဒီယာကောင်စီတာဝန်ရှိသူတွေကဩဂတ်စ်လ9ရက်နေ့ကပြုလုပ်တဲ့တင်းစာရှင်းလင်းပွဲမှာပြောပါတယ်။ဒီဟာဥပဒေမှာတော့ကျောင်းဖောက်ပြတဲ့တင်းဌာနသူတို့တင်းသမားကိုအနာပြုတည်အောင်ထုတ်ပြန်ကြေညာရေးဆိုတဲ့အရေးအဆောက်အဦကျွန်တော်ကောင်စီမှာရှိပါတယ်။အဲ့တော့ကျွန်တော်အရင်တော့ကျွန်တော်လုပ်ခဲ့ပြီးပါတယ်။ဒီသင်ဒီဘက်ဆိုရင်ချင်းတင်းမီဒီယာကျင့်ဝတ်ဘယ်ချက်တစ်ချက်မျိုးမလိုက်နာတဲ့အတွက်တင်းမီဒီယာကျင့်ဝတ်တဲ့မညီတဲ့အဖွဲ့အစည်းဖြစ်ကောင်စီကကျင်လာမှာဒီဆိုပြီးကျွန်တော်တက်ဆိုင်တာကဏ္ဍဆိုင်အဖွဲ့ကကျွန်တော်စာပေးမှုရှိပါတယ်။ဘာလို့ဆိုတော့ဒီတင်းကဆန်ကသူတို့ကသူတို့ဘယ်ကလေးဌာနကဘယ်တိုက်တာဆိုပြီးတော့သူတို့ကိုယုံကြည်အောင်ထားပြောဆိုပြီးတော့မှသူတို့ရဲ့ကိုကျိုးစီပွားအလုပ်မှာလူကြီးတောက်ခံပြီးချစ်တော်ချင်းလုပ်တာရှိတဲ့ခါကျတော့သူတို့ကတင်းမောင်ဖြစ်ပြီးမှမပြုတော့ဘူးဆိုရင်အခုတက်ဆိုင်တာကအားကြောကျွန်တော်တို့အောက်ခြေအားအလိုက်ဖွဲ့စည်းရက်တက်ဖွဲ့အချိုးရေးပရိုဆိုင်မှာတို့လည်းကျွန်တော်တို့အနေနဲ့ကျွန်တော်ကကလားဆိုင်ဆောင်စာပို့ပြတာဆိုတော့တိပြီးတော့သူ့အနေနဲ့ဒီလိုဆက်တော့ရှာလို့မရအောင်ကျွန်တော်တို့ကနေမယ်ရှိစီအမေဖော်ထုတ်ပြီးတော့သူ့ကိုကျင်ညာဖို့အဲ့ဒီအရင်းဆောင်ပုံမျိုးကျွန်တော်တို့ရပါတယ်internet seminar ပေါ်မှာတင်ကူးယူနေတဲ့ website တွေ page တွေကိုလည်းတင်မီဒီယာကောင်စီကအသေးစိတ်လေ့လာနေပါတယ်။တင်မီဒီယာကောင်စီဥပဒေကိုတင်သမားတွေကိုအကာအကွယ်ပေးဖို့အတွက်သာမကပဲကျင်းဝဖောက်ပြသူတွေကိုချစ်ချစ်ရရရေးယူနိုင်ဖို့လိုအပ်တဲ့ချက်လက်တွေထည့်သွင်းပြင်ဆင်ဖို့တင်မီဒီယာကောင်စီကကြိုးစားနေပါတယ်။ case နဲ့ yes ဘုတ်တချို့ချက်တွေလိုအပ်တဲ့ user တွေကိုကျွန်တော်တို့တရားရေးမှူးချမ်းသာပြီးတဲ့ပြီးတော့ကျွန်တော်ဒီစကြိုးပန်းရပါဘူး။ဒီပန်းရဲ့ဆံပါလေကျွန်တော်တို့ VP ဒီမီဒီယာကောင်စီမှာကျွန်တော်တို့ကျေဆွေးနေတယ်။ပြီးတော့ဒီနေ့တိုင်းကစတဲ့သမားတွေရှိအောင်ကြံ့နေရတယ်။နောက်ပြီးတော့ဥပဒေပညာရှင်တွေရှိအောင်ကြံ့နေရတယ်။ကြားယူပြီးတော့မှပြင်ဆင်တဲ့အချက်တွေကျွန်တော်တို့ဖြည့်ဆွတ်ပြီးတော့ပြန်ရယူတယ်။မြန်မာနိုင်ငံသတင်းမီဒီယာကောင်စီဟာဂျွန်လအတွင်းကသတင်းခုတ်ကူးတဲ့ website နဲ့ page 32ခုစာရင်းကိုထုတ်ပြန်ထားပါတယ်။သတင်းမီဒီယာကောင်စီဥပဒေအရကျင့်ဝတ်ချိုးဖောက်သူတွေသတင်းခုတ်ကူးသူတွေကိုအမြင့်ဆုံးပြစ်ဒဏ်အဖြစ်ငွေကြမ်းသာချမှတ်နိုင်တဲ့အခြေအနေကနေနာမည်ပြစင်ကြေညာအေးအေးယူနိုင်ဖို့မြန်မာနိုင်ငံသတင်းမီဒီယာကောင်စီကစူးစမ်းလာတာပါ။ကျွန်တော်ကစီရချမ်းကြီးပါ။